အားလုံးမင်္ဂလာပါကျွန်တော်အနေနဲ့ tutorial ရဲ့နေပြီးတော့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီ video လေးမှာဆိုရင် Adobe Premiere မှာကျွန်တော်အနေနဲ့အရန်ကိုလင်းများတဲ့အရန်ကိုလင်းစုတဲ့ video clip တွေပေါ့နော်ကျွန်တော်အနေနဲ့ဘယ်လိုမျိုးကြည့်လို့ကောင်းတဲ့အနေထားဖြစ်အောင်အကြောင်းချင်းကြီးမလဲဆိုတာကိုကျွန်တော်လုပ်ပြပေးသွားဖြစ်ပါတယ်ဒီ video လေးမှာဆိုရင်ကျွန်တော်အနေနဲ့ဒီ RGB curve နောက်ပြီးတော့ဒီ Lumetri color တွေကိုအသုံးပြုသွားမှာဖြစ်ပါတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဘယ်လိုမျိုး video မျိုးလဲဆိုတာကိုကျွန်တော်ကြည့်ကြအောင်ဆိုရင်ကျွန်တော် editing process ကိုတွေ့ရအောင်အရင်ဆုံးကျွန်တော်တို့ Adobe Premiere မှာကျွန်တော်တို့ project တစ်ခုကိုတည်ဆောက်ပြီးတော့ဗောနော်ကိုအရင် brightness ဖြစ်တဲ့ video ကိုကျွန်တော်တို့ထည့်သွင်းလိုက်ဗောနော် okay ကျွန်တော်အနေနဲ့ဒီ video တစ်ပုတ်ဗောနော်ကျွန်တော်အရင်ဆုံးဒီ video ကိုကျွန်တော်အရင်ဆုံး play ပြမှာဗောနော်โอเคဒီဗီဒီယိုလေးပဲဖြစ်တယ်ဗောနော်ကျွန်တော်ကတော့ဒီဗီဒီယိုလေးကိုပို့ပြီးတော့ကြည့်လို့ကောင်းအောင်ဗောနော်ကျွန်တော်အနေနဲ့ပြင်ပြီးတော့ဒီ color grading လောက်ပါဗောနော်အကြောင်းလေးချိန်ကြည့်မယ်မဖြစ်ဆိုတော့ဒီနေရာမှာရမ်း brightness ဖြစ်နေတဲ့အပိုင်းလည်းပါတယ်ဗောနော်ဒါပေမဲ့ကျွန်တော်အနေနဲ့ဒီရိုက်လာတဲ့ခါမှာလဲဗောနော်ဒီလိုမျိုးမှုလေးကိုကြိုက်လို့ဗောနော်ရိုက်ထားတယ်ပို့ပြီးတော့ကြည့်လို့ကောင်းအောင်ကျွန်တော်အနေနဲ့ color grade ပြန်လောက်มาဖြစ်ပါတယ်ဗောနော်ဒီအပိုင်းမှာဆိုရင်ကျွန်တော်အနေနဲ့ဗောနော်ဒီနေရာလေးတွေရှိမယ်ရန် bright တဲ့ဟာလေးဒါပေမဲ့ကျွန်တော်ကဒါကတော့အနေထားတစ်ခုသူ့ရဲ့မှုအနေနဲ့ပေါ့နော်ကျွန်တော်ဒီတင်းလေးကိုရိုက်ထားတာဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီအနေထားအောင်မှာကျွန်တော်တို့ကြည့်လို့ကောင်းတဲ့အရာမျိုးဖြစ်အောင်ကျွန်တော်တို့ပြန်ပြီးတော့ color grading လုပ်မှာဖြစ်ပါတယ်အဲဒါဆိုရင်ကျွန်တော်အနေနဲ့ color grading လုပ်မယ်ဆိုရင်ပထမအဆုံးကျွန်တော်အနေနဲ့ကဘာကိုသွားမလဲဆိုရင်တော့ပေါ့နော်ကျွန်တော်အနေနဲ့ effect တွေကိုသွားပြီးတော့ပေါ့နော်ဒီ RGB curve တုံးမယ်ကျွန်တော်ဒီဗီဒီယိုမှာနောက်ပြီးတော့ဒီ Lumetri color တွေကိုလည်းကျွန်တော်တုံးသွားမှာဖြစ်တယ်ပေါ့နော်ကျွန်တော်ဒီထဲမှာနောက်ပြီးတခြားသောဟာတွေလည်း brightness တွေတုံးလိုက်ရတယ်ဒါပေမဲ့ကျွန်တော်အနေနဲ့ဒီထဲမှာနောက်ဒီ RGB curve တွေလည်းတုံးသွားမှာလည်းရှိတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ပထမအဆုံးအနေနဲ့ကျွန်တော်တို့အရောင်တွေကိုချိန်ကြီးတဲ့အခါမှာကျွန်တော်တို့ဒီဗီဒီယိုထဲမှာလည်းထည့်သွင်းပြီးတော့ပေါ့နော်ဥပမာဒီမှာကျွန်တော်ထားမယ်ကျွန်တော်ပုံမှန်เนาะကျွန်တော် RGB curve ကျွန်တော်ဆွဲထည့်တယ်ဆွဲထည့်အခါမှာเนาะကျွန်တော်တို့ရှာလိုက်ပေါ့ဥပမာ RGB ဒီမှာ RGB ဆိုပြီးတော့ရိုက်ထည့်လိုက်ပြီးတော့ねကျွန်တော်တို့ curve RGB curve ဆိုတဲ့ဟာကိုကျွန်တော်နှိပ်ပြီးတော့ရှာလို့ရတယ်အဲ့ဒီမှာဆိုရင်ကျွန်တော်တို့ဆွဲထည့်လိုက်ရမယ်ပေါ့เนาะဒီကိုလာပြီးတော့ဆွဲထည့်လိုက်ရမှာပဲโอเคဒါဆိုဆွဲထည့်လိုက်ပြီဆိုကျွန်တော်တို့ဗီဒီယိုတစ်ချက်နှိပ်လိုက်မယ်ပြီးရတဲ့ effect control တွေတွားမယ်ဆိုရင်ကျွန်တော်အနေနဲ့ပေါ့เนาะဒီ RGB curve ရဲ့လှုပ်ဆောင်ချက်လေးတွေကိုကျွန်တော်တို့အရာတွေချိန်ကြီးရမှာဖြစ်တယ်ပေါ့နော်ဒီ RGB curve ဆိုရင်ကျွန်တော်တို့အရာ၄မျိုးအတိအကထားရှိတယ်ပေါ့နော်အဲ့ဒီမှာဆိုရင်ပါရှိမယ်ဆိုတော့ဆိုရင် white ပေါ့နော်ပထမဆုံးအနေနဲ့ white ဆိုတာကတော့အရာတွေအတွက်ပေါ့နော်လောကမှာ master ဖြစ်အောင်လုပ်တာပေါ့နော်ဒီ၃မျိုးပေါ့နော်အနီနဲ့အစိမ်းနဲ့အဝါကိုသူက master အနေနဲ့ပေါ့နော်လုပ်လိုက်ရင်လည်းအားလုံးပဲပေါ့နော်အဲ့လိုမျိုးပေါ့ဒီထဲမှာမှအနီယာဆိုရင်သူကလောကပေါ့နော်ဒီ one အပိုင်းတို့နော်ခိုးဖြစ်အောင်လုပ်လဲလုပ်တယ်အနီယောင်ရှိမယ်ပေါ့နော်နောက်ခုကြတော့ green ပေါ့နော် green ကျွန်တော်တို့ဗီဒီယိုထဲမှာအစိမ်းရောင်တွေများနေတယ်ဆိုရင်ကျွန်တော်အစိမ်းရောင်တွေ short တာမျိုးတွေလုပ်လို့ရပါတယ်နောက်ပြီးအပြာဆိုရင်ကျွန်တော်အနေနဲ့ပြာအောင်နဲ့ပတ်သက်တဲ့ဟာတွေပေါ့နော်ဥမာအပြာကိုကျွန်တော် short လိုက်မယ်ဆိုရင်ဒီမှာပေါ့နော်တိရတန်အပြာကနည်းနည်းလေးအရောင်နှုတ်သွားတာမျိုးမဲသွားတာမျိုးဖြစ်သွားတာပေါ့နော်ကျွန်တော်အဓိကအပြာကိုတင်လိုက်မယ်ဆိုရင်ကျွန်တော်တို့ဒါမျက်စိမစူးတော့ဘဲနဲ့ပေါ့နော်ကျွန်တော်ဒီခိုးဖြစ်တယ်ပေါ့နော်ပြောချင်တာကတော့ဒီအနီကိုကြာတော့ကျွန်တော် short မယ်ဆိုရင်လည်းတော့ခိုးလည်းဖြစ်တယ်ပေါ့နော်ကျွန်တော်ဒါကလုံးဝချိန်ကြီးရမှာဖြစ်တယ်ပေါ့နော်ဒီအနေထားပေါ့နော်ကျွန်တော်အနေနဲ့ဒါတော့ရိုးရိုးလေးပဲပြောနေနေကျွန်တော်ဒါအအောင်လှုပ်လိုက်တာပေါ့နော်ပို့ပြီးတော့ပေါ့နော်ကြည့်ရတယ်ဒါကသူ့ရဲ့လူတစ်ခုဖြစ်တယ်ပေါ့နော်ပြောချင်တာကတော့ color တစ်ခုဖြစ်တယ်ပေါ့နော်ဒါလည်းကြည့်လို့အနေထားလည်းကောင်းတယ်ဒါပေမဲ့ကျွန်တော်အနေနဲ့ဒီထက်ပေါ့နော်ကြည့်လို့နည်းနည်းအဆင်ပြေအောင်ကျွန်တော်အနေနဲ့ color ချိန်ကြီးတောင်းဖြစ်ပါတယ်ပေါ့နော်โอเคအင်းဆုံး color တွေမချိန်ခင်မှာကျွန်တော်အနေနဲ့ဒီထဲမှာပေါ့နော်အင်းဆုံးပြောပြမှာပေါ့ color ရဲ့အနေထားမှာပေါ့နော်ဒီ RGB curve မှာဘယ်လိုမျိုးရှိလဲပေါ့နော်ကျွန်တော်အနေနဲ့အရောင်မှာဆိုရင်ကျွန်တော်တို့၃ဘိုင်းခွဲထားရတယ်ပေါ့နော်ကျွန်တော်အနေနဲ့ high ရှိမယ် mid ရှိမယ်ပြီးတော့ low ရှိမယ်ပေါ့နော်ဒီ high မှာဆိုရင်ကျွန်တော်တို့လုံးဝပေါ့နော် high ရှိမယ်နော်ကျွန်တော် high ဆိုရင်ဒီဒီလောက်ဝါထားပါဆို၃ဘိုင်းခွဲလိုက်ပြီဆိုရင်ဒီပေါ်ဘိုင်းကလုံးဝ high ဖြစ်မယ်ဥပမာအရောင်မဲနေတဲ့ဟာဆိုကျွန်တော်တင်မှာပေါ့ဒီဒါကကြအလဲပိုင်းပေါ့မစ်ဆိုတော့အလဲမှာပေါ့နော်အတိကဒီအလဲပိုင်းမှာအလုံးလုံးမှာပေါ့ရှော့မယ်ဆိုရင်အလဲပိုင်းမှာလေးဖြစ်မယ်ပြီးတော့သူနဲ့နီဆက်တဲ့မြားပေါ့နော်ဒီဒါတော့ရှော့ဆိုရင်ပါမှာပေါ့ဒါကတော့အောက်အတိကသူကအသားပေးမှာတွေကတော့အောက်သူ့ကိုရှော့လိုက်မယ်ဆိုကျွန်တော်အနေနဲ့ဒါ contract
ูบีโร่ย่าลาเลยบ่เนาะโอเคจังหวะเอาบ่เนาะเกจังหวะทีมเอซูยิ่งตัวยังปอบายนี่เด็กจังหวะยังไบรท์ชิดตัวอะไรบ่เนาะโอเคท้าวสุจังหวะนี่เนี่ยดีต้องไปน้าเลยวิซูยิ่งนะบ่เนาะจังหวะดีจะเชิญยูย่าอีกบ่ดีแต่จะดูเว้ยจะช้าตัวมาเลยตัวเนี่ยต้องไปนี่เนี่ยคุยตัวอะไรเลี้ยนี่ตัวเลี้ยบ่เนาะโอเคถ้าส่วนนี้จังหวะดีบลูล้มเลยบ่เนาะถ้าส่วนนี้จังหวะบลูอินโนซ่าล้มอ่ะจังหวะนี้เราดีวิดีโอจีเด็กขามาบ่เนาะลงมาไบรท์ชิดนี่เลยจังหวะนี้เนี่ยเนเน่เลยชอบมาบ่เนาะเนเน่ชอบไหมพี่เนเน่เลยดีกว่าเนเน่เลยชอบเนาะจังหวะนี้เนี่ยเนเน่เลยบ่เนาะนี่อย่างเลยเต้าเนเน่เลยเต็มมาถ้ากูใจได้ปงเซมบ่เนาะกูเยวิดีโอสุดแล้วกูใจดูแผ่นดีอยู่เลยอะไรกูใจดูอย่างเชิงยี่เลยอะไรบ่เนาะอ่ะสุดจังหวะนี้เนี่ยเสียงอย่างเนเน่เลยเต็มมาบ่โอเคเซียงเนี่ยติ่มมั้ยเซียงเนี่ยติ่มตัวไปဆိုရင်ตัวอ่ะอนีเนี่ยစိတ်เนี่ยပေါင်းသွားတဲ့ခါမှာလဲတော့เนาะအရာကတဆင့်ပြန်ပြီးတော့ပြောင်းသွားတာပေါ့เนาะโอเคအဲ့ဒါဆိုရင်ตัวเนเน่အဝါရောင်တန်းသွားတယ်လို့မျိုးဖြစ်သွားတာပေါ့เนาะဒါပေမဲ့မိုက်တယ်ပေါ့เนาะအရာကပြီးရင်ကျွန်တော်เนเน่လေးခိုးဖြစ်သွားအောင်ပေါ့เนาะပြောင်းเนเน่တင်လိုက်မှာပေါ့เนาะပြောင်းเนတင်လိုက်ပြီးဆိုရင်ကျောင်းเนี่ยပြန်ကြည့်ကြည့်မှာပေါ့เนาะโอเคมูยิงกาลาอภิญญาบาเมมูยิงอะไรล่ะวะเนาะตึกพี่တော့လဲမကွာတို့ဒါပေမဲ့เนเน่လေးတော့အရင်ကကြည့်ခဲ့ခါမှာမစူးတော့ပဲねเนเน่ခိုးဖြစ်သွားတာဗောနော်โอเคဒါဆိုရင်ကျွန်တော်အနေနဲ့ပထမဆုံးဗောနော်ကျွန်တော်အနေနဲ့အရင်နေကိုဒီဗီဒီယိုထဲမှာလဲချိန်ကြီးလေးရတယ်လို့ဗောနော်နောက်ထပ်တနည်းပြောပြမှာဗောနော်ဘာဖြစ်လဲဆိုဒီဗီဒီယိုထဲမှာကျွန်တော်တို့သွားမယ်ဆိုရင်ကျွန်တော်တခု effort တွေပြန်ဖြုတ်နေတဲ့ခါမှာဆိုအရင်အချိန်ကုန်တယ်အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ project သွားမယ်ပြီးရねကျွန်တော်ဒီ new item ထဲမှာမှဒီadjust layer ကိုပေါ့เนาะကျွန်တော်တို့ရွေးလိုက်ပေါ့เนาะပြီးရတယ် okay နဲ့လိုက်ပါ okay ပြီးရတယ်ကျွန်တော်နေနေဒီ adjust layer ကိုကျွန်တော်တို့ဒီ video ပေါ်ဆွဲတင်လိုက်ပါဆွဲတင်ပြီးတော့ကိုယ့် video ပဲကြီးစုံလဲဆိုတာကိုတခါလဲဆွဲပေးလိုက်ပေါ့เนาะအဲ့ဒီချိန်မှာကျွန်တော်ဒီ effect ကိုပေါ့เนาะ effect control တဲ့ဟာကိုကျွန်တော်နေနေ control s နေလဲရတယ်ပြီးတော့ cap နေလဲရတယ်ကျွန်တော်နေနေပြီးတဲ့ခါမှာဒီ adjust layer တဲ့မှာ copy ချလိုက်ပေါ့เนาะကျွန်တော် adjust layer တဲ့မှာဘာကြောင့်လုပ်လဲဆိုတော့ဒီဥပမာကျွန်တော်အယောင်တွေပါပိတ်တယ်ဆိုတဲ့တခါလဲပိတ်လို့ရတယ်တခါလဲဖြတ်ထုတ်လိုက်ရင်လည်းပြတ်တယ်โอเคဗီဒီယိုထဲမှာထည့်တဲ့ခါဗီဒီယိုတွေကအပိုက်ရန်များတဲ့ခါကျတော့တပုတ်ချင်းစီကျွန်တော်တို့လောက်ယူနေရတာအရန်ချိန်ကုန်တယ်ပေါ့နော်ကျွန်တော်တို့ဒါ adjust layer ကိုလည်းအသုံးပြုပြီးတော့လှုပ်ဆောင်လို့ရတယ်ပေါ့နော်โอเคဒါဆို adjust layer မှာကျွန်တော်နေနေပေါ့နော်ကျွန်တော်တို့ကြည့်ကြည့်မယ်ဒါကမူရင်းပေါ့နော်ကျွန်တော် effect ပြန်ထည့်မယ်ပို့ပြီးတော့ကြည့်လို့ကောင်းလာတယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်နေနေဒီRGB cave ရဲ့ကဏ္ဍကတော့ကျွန်တော်ဒီလောက်ပဲထားလိုက်မှာเนาะ PNL တစ်ခုကကြာရင်ကျွန်တော်ဘာ effect ကိုသုံးမလဲဆိုရင်တော့ဗောနော်ကျွန်တော်ဒီ lumetri attract ကိုကျွန်တော်သုံးมาဖြစ်ပါတယ် lumetri color ဗောနော်အဲ့ဒါကိုကျွန်တော်သုံးมาဖြစ်ပါတယ်ဒီကောင်ကတော့အရင်စုံတာဗောနော်ကျွန်တော်ဒီအများလဲဒီကောင်ကိုသုံးတာလဲညာတယ်ဗောနော်ကျွန်တော်အဲ့ဒါပြီးပြီဆိုရင်ကျွန်တော် effect controller ကိုသွားမယ် effect controller ထဲမှာကျွန်တော်အနေနဲ့ပထမဆုံးဒီ basic correction ကိုသွားအောင်ဗောနော်အခြေခံကျွန်တော်တို့ဒီအယောင်တွေကိုကျွန်တော်တို့ grading လုပ်တဲ့အခါမှာဗောနော် basic အနေနဲ့ကျွန်တော်တို့ပြောမယ်ဆို foundation အနေနဲ့ဗောနော်ကျွန်တော်တို့စပါမှာဖြစ်ပါတယ်အဲ့ဒီအချိန်မှာကျွန်တော်အနေနဲ့ဒီ temperature ဆိုတာအယောင်ကျွန်တော်ရဲ့ဒီပုံထွက်ရဲ့အယောင်ဗောနော်ဥပမာအယောင်အရန်နေတယ်ဆို temperature ကိုကျွန်တော်တို့နည်းနည်း show လိုက်ရင်ကျွန်တော်အယောင်အေးသွားတယ်အရန်တင်လိုက်တဲ့အခါမှာနှီးရဲသွားတယ်ကျွန်တော်ဒါဗီဒီယိုရဲ့အသင်းပေါ်မှာမူတည်ပြီးတော့ဗောနော်ကျွန်တော်အနေနဲ့ဒီကောင်ကိုတင်မှာဗောနော်ကျွန်တော်အနေနဲ့အရန်နေတာကိုတိတ်မကြိုက်ဘူးနည်းနည်းလေးခိုးဖြစ်အောင်လို့ပဲကျွန်တော် short လိုက်ဗောနော် -20 လောက်ကျွန်တော် short လိုက်မယ်အဲ့ဒါဆိုကြည့်တဲ့ခါမှာဗောနော်ကျွန်တော်ပြန်ပိတ်လိုက်ခါမှာသူကအရန်ခိုးဖြစ်သွားတော့ကျွန်တော်ကြည့်နေအရန်မျက်စိပြောမယ်ဆိုမျက်စိမဆူတော့ဗောနော်ပြောချင်တာကတော့မျက်စိအေးသွားတာဗောโอเคသင်္ကကြတော့ကျွန်တော်အနေနဲ့ဒါကလည်းတူတူပဲသူ့အနေနဲ့ကကြတော့ဒီဗီဒီယိုရဲ့ color ကိုဗောနော်ပြန်ပြီးတော့ပြောင်းပစ်လိုက်တာဗောနော်ဒါဆိုရင်ကျွန်တော်အနေနဲ့ဒီ theme ကဆိုရင်ကျွန်တော်ဒါကျွန်တော်ထပ်ပြီးတော့ပြောင်းလို့ရတယ်ဗောနော်ကျွန်တော်အနေနဲ့ဒီ theme ကိုနည်းနည်းလေးပဲ40လောက်ဗောနော်ထားမယ်ပြီးရတယ်ကျွန်တော် exposure ကတော့ကျွန်တော်မတင်တော့ exposure တင်လိုက်တာ ਨੇ အရင်ပို့ပြီးတော့ပဲဆူလာအောင်ဗောနော် exposure ကလည်းကြာတော့ကျွန်တော်ဒီအရင်မောင်တဲ့ video တွေမှာဆိုရင် exposure တင်လို့ရတယ်ဗောနော်ကျွန်တော်အနေနဲ့မတင်တော့နည်းနည်း short ရင်တော့အရင်မောင်သွားမယ်အဲ့ဆိုရင်ကျွန်တော်အနေနဲ့ contract နည်းနည်းလေးတောင်းမယ်ဘာဖြစ်ဆိုနည်းနည်းလေးထင်းလာအောင်ကျွန်တော် contract နည်းနည်းတောင်းလိုက်ပါမယ်ခဏတော့ minus 30လောက်ပြီးရင် highlight ကကြတော့ကျွန်တော် show မှာပါเนาะဘာဖြစ်ဆို highlight တင်လိုက်ရင်အရင် brightness ဖြစ်နေတယ်အဲ့အတွက်ကြောင့်ကျွန်တော် highlight ကို
จนเราชอบมาวันนะไฮไลท์ก็จนเราดีที่ชอบไลน์ไหมชิ้นเสร็จแล้วจนเราชอบไลน์ไหมปีอันนี้จะดีชาร์ดนะชาร์ดจนเราเปลี่ยนวิโดชาร์ดก็จะเยี่ยมเลยเปลี่ยนเลยอ่ะนะจนเราเนี่ยตัวอันนี้มองเนี่ยด้วยจนเราชาร์ดเนี่ยตีไลน์เลยก่อนนะต้องเสร็จแล้วท่าว่าจะต้องเสร็จปีอันนี้จะไวไวมาสุดจนเราไวผิดละไหมจนเราไวเราตีนะบ่โอเคจนเนี่ยวันนี้เปลี่ยนวิโดที่จริงมันนี่ท่าแล้วสูดมสูบโอเคจนเราดีแพลตวันนั้นแน่เลยดีไอ้ยาววันนั้นปุ่มมันดีลมิโอนี่ดีลมิโอนี่ท่าพี่เด็กขามันแน่ยูเลยไอ้ตัวเจ้าจอนี่แน่เลยตีนไล่เด็กขามาโอ้จีอาร์วันนั้นแน่ปุ่มสิบปีละไม่ใช่สั่งอะไรวะโอเคอ่ะส่วนใหญ่ดีเซนเราปีวะเนาะนอกจากจะดีสตูเลชันสตูเลชันเราจะเนาะมาต้องได้บ่าวสตูเลชันตีนไล่จะอย่างยังเชียร์วิโอเพราะเนาะยังโอ้ยสูสุดตัวอะไรวะเนาะจะเนาะดีสตูเลชันก็จะเราจะเนาะยังตีนยังสูตัวอะไรวะเนาะยังชอบอย่างเลยจะเนาะลงมาดีประกันไว้ดีไปมายาวตัวอะไรวะจะเนี่ยเราเดี๋ยวแกน้องไว้ท่าทางวะเนาะโอเคปีตัววิส่วนใหญ่จะเนี่ยดีนี่ท่าเราอะจะเนาะใจวะเนาะเตรียมไปไหมโอเคถ้ามูยี่วะเนาะมูยี่เนี่ยดีมูยังพูดมาวะเนาะมูยังดีใจฉันว่านี่นักการะคลิปยังเล่าได้ข่าวมาอย่างว่าเนี่ยเราไม่สู้เราตัวเราชี้อะไรตัววะเนาะโอเคเดี๋ยวนะมูยังเนี่ยเราเนี่ยสู้ได้จังเนาะเนี่ยฉันว่ามาสู้ตัวเย่การะเนี่ยพี่ได้วะเนาะโอเคนอกจากจะเราฉันว่านี่เนี่ยเอาสตาร์เมย์ฉันว่าดีครีเอทเทมาเลยเป็นเราอย่างวะเนาะครีเอทเทมาว่าฉันว่านี่เนี่ยไปลงเลยสวยนะวะเนาะทีเนี่ยอย่างโอ้จิโลกาวะเนี่ยเลยแน่ๆเลยตีนไล่มาผิดไปจะเสร็จละเนี่ยสู้ว่าจังสตูเลชันก็ไม่ตีนออกวะนะขณะเปียวเลยสตูเลชันอลอๆปองก็แค่สะสินไปวะนะโอเคแล้วส่วนนี้จังดิสตูเลชันก็ยังไม่ตีนออกจังเตียวอ่ะไอ้ดิมาดิกองก็จะรอสตูเลชันอปายวะนะเปเนียโอ้ตัวอะอธิกะเลุขึ้นน่ะเลยวะนะจังนี่เนี่ยก็ดีมาวะนะยังตีนไล่ไปส่วนนี้จิโลโหอย่างเนี้ยเป็ดสีกองน่ะวะอ่าจนเราไม่ตีนเอาบางทีตอนนี้ยังเลยยังจะซีเลยวะเนาะจนเราตีนเลยโอเคจนนี่เนี่ยไม่ตีนเอาวะเนาะดีกว่าโอ้จนเราไม่โตวะเนาะโอเคเอาเสร็จต่อไหมจนนี่เนี่ยดีคัฟมาวะเนาะคาเปลี่ยนไปแล้วยังเปลี่ยนจริงๆมาวะเป็นเนี่ยว่าจะเปลี่ยนจริงเลยแหละจนเราเป็นมองจริงเลยได้จนเราไม่ดีเล่าในทางนะวะเนาะแน่ๆเลยมาแน่ๆเลยแน่ๆเลยตีนไล่ไหมวะเนาะพี่อันนี้แน่ๆเลยเต็มไหมปีอันนี้เซลล์แน่ๆเลยเปลี่ยนเต็มไหมโอเคปีอันเปลี่ยนแน่ๆเลยเต็มไหมวะเนาะโอเคโอเคปีเด็กขามาจ้อนี่เนี่ยดีดีแคฟมาบ่เนาะจ้อนี่เนี่ยดีฮิวบ่เนาะเปลี่ยนชนะจ้อนี่ดีมูยี่ยังอันนี้ปีเราจ้อนี่ยังเปลี่ยนเลยได้แบบนี้บ่เนาะจ้อนี่ดาวเราเปลี่ยนมาเชนกาลาลุเลยเปลี่ยนเลยย่าจนถ้าเราเนาะดีสตูเลชันเนี่ยตัวเนี่ยจนอย่างเปลี่ยนวิโดเปลี่ยนมามูยินชื่อได้อย่างนี้อยู่อย่างเปลี่ยนไปได้ตามမျိုးบ่เนาะจนเราอนี่ในดีวิดีโอเนี่ยมาชื่อได้อย่างบ่เนาะเปลี่ยนไปได้บ่ဥမာอวาဆိုရင်อวาမဟုတ်ပဲねจนอวานุล่ะบ่ဥမာจนเนาะပြမှာบ่ဒီอวามาจนထောက်မှာอวามาပဲတော်တော်များပြောင်းတယ်ပြောင်းအောင်လဲပြောင်းတယ်บ่เนาะอย่างဆက်လက်လုပ်တာบ่จนเราอย่างဆက်လက်လုပ်လေရတယ်ဘယ်နေရာပြောင်းခြင်းလဲอวาအဲ့ဆိုအဝါဒီနေရာနော်ဟေ့အောင်ပြောင်းလိုက်ရတယ်အဝါအဓိကသူပြောင်းတော့တတိယကြည့်အဝါပြောင်းတယ်ပြာလဲနည်းနည်းပြောင်းတယ်ပေါ့နော်ကျောင်းနေနည်းနည်းလေးပြီးတဲ့ခါမှာတော့တလိုင်းကကြတော့ကျွန်တော်ဒီသူကဒီဟူပေါ့နော်ပြောချင်တာအရာကိုလုံးဝစန့်ကျင်ဘက်လှုပ်ပြလိုက်တာပေါ့ดีนี่ท่าเลยไม่สู้สุดต่อไหมแน่แน่ไปไม่แม้วนะเบียร์จะยังไบรท์เพียงเนี่ยลองสู้เลยวะนะจีอาร์สกิลเอ็กซ์กูจะแน่แน่เลยสายเราไหลแน่แน่เลยโอเคนั่นคือการจะจอนดีแน่แน่ပြမှာပြောင်းတာเนาะပြအရင်တင်လဲရောင်းအဟိုပျက်စီးသွားတယ်ကျွန်တော်တတိယချပါเนาะโอเคဒါဆိုကျွန်တော် play ကြည့်ပါ
ยันเนี่ยสจูเรียเนี่ยมีอะไรอยู่นะตามูยังยังนี่วิโดลงว่ากวยเธอตาเราฉะนั้นเนี่ยโหเปลี่ยนวิโดปยาวนะว่ากระจายเราฉะนั้นเนี่ยเลยไปวิโดเมลัยมาบ่ดีแล้วมาอย่างนี้อาจารย์เย็นนี่เนาะเจ้าเนี่ยเปลี่ยนวิโดเนี่ยช่อไลน์มาเนาะโอเคทีมาอันนอกก็ตีอยู่ดิแล้วอย่างเนี่ยเย็นเนี่ยด้วยเจ้าเนี่ยอย่างช่อไลน์มั้ยโอเคเจ้านั้นซะเปลี่ยนวิโดเพลย์จีมาบ่เนาะโอเคถ้าก็จะเราจะน้องถ้าตัวมีเนี่ยดีซีเมนซีนิมาเทดดีวิดีโอเรามาเลยจะน้องตัวมีเนี่ยเนี่ยอย่างมีสายพิเศษก่อนนะเดี๋ยวจะน้าดีซีนิมาเทดวิดีโอกาลาดีไซน์มีก่อนนะโอเคถ้าสุดจะมูยิงปองเปลี่ยนจีจีอ่ะมูยิงปองมูยิงปองถ้าก็จะเนี่ยอย่างว่าสู้เลยก่อนนะจะจีได้ข่าวมาเลยยิ่งชัวร์ไปก่อนนะดีแล้วว่าแกมลาเรามาแล้วว่าดีนิชานนิชานเนี่ยไปย้ายถ่ายรับพิเศษก่อนအဲ့ဒီမှာမှကျွန်တော်တို့ effect ကိုပြန်ထည့်လိုက်တဲ့အခါမှာ cinematic ပုံစံဒီဇိုင်းမျိုးပေါ့နော် okay ကျွန်တော်ဒါဆိုရင်ဒီအရာဝါတော့ပေါ့နော်ကျွန်တော်အနေနဲ့ရတယ်ဟိုချိန်နေနေပေါ့နော်ကိုကြိုက်တဲ့ပုံစံနေထားဖြစ်အောင်ပေါ့နော်လောက်သွားတာပဲဖြစ်တယ်ပေါ့နောက်ဆိုတော့လေဒီပုံလေးထွက်လာတယ်ပေါ့နော်ကျွန်တော်တို့ night shift ကြီးလိုက်တဲ့အခါမှာလေဒီမူရင်းကနေပြီးတော့ကျွန်တော်တို့ပြောင်းသွားတာပေါ့နော်ဒီ cinema type ပုံစံဒီဇိုင်းမျိုးကျွန်တော်တို့ color type မျိုးဘောเนาะပြောင်းသွားတယ်ကြည့်လို့လည်းအနေထားပို့ပြီးတော့ကျွန်တော်တက်တော့ဘောเนาะအဆင်ပြေတယ်ဘောเนาะကြည့်ရတာအရင်လဲဟိုနှလုံးလည်းမစူးတော့ဘောเนาะမိုက်လည်းမိုက်လာတယ်နောက်ပိုင်းမှာဆိုရင်ဘောเนาะကျွန်တော်တို့အနေနဲ့ဒီလူတွေဘောเนาะပြောချင်တာတော့အရောင်ရဲ့ဒီ preset တွေကိုလို့ကျွန်တော်တို့အနေနဲ့လုံးဝတိုက်ရိုက်နေနဲ့တုံးလို့ရတယ်ဘောเนาะကျွန်တော်ဒီထဲမှာလာပြီးတော့ယူပြီးတော့လည်းတုံးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ဟိုကိုကိုတိုင်းဖန်တီးချင်နေဆိုရင်တော့ဘောเนาะကိုယ့်အကိုဒီလာပြီးတော့ effect control မှာကျွန်တော်တို့ effect တွေကိုထည့်သွင်းမယ် geometry color တွေကျွန်တော်တို့ထည့်သွင်းမယ်ဘောနော်ကျွန်တော်တို့ကိုယ်တိုင်စိတ်ကြိုက်အရာလေးတွေကျွန်တော်ပြသွားသလိုပဲဘောနော်ကိုယ့်အကိုလိုက်ပြီးတော့ဖန်တီးကြည့်ဘောနော်ကိုယ်လိုချင်တဲ့ပုံစံအဓိကကိုယ်ဘယ်လိုမျိုးပုံစံကိုလိုချင်တာလဲကိုယ့်အကိုချိန်ညှိသွားဘောနော်ကိုယ်ကြိုက်တဲ့အနေအထားဖြစ်ရင်တော့အဆင်ပြေပါတယ်ဘောနော် okay ဒီအနေအထားဖြစ်အောင်လဲကျွန်တော်ဟိုချိန်လိုင်းနဲ့ဘောနော် idea တွေကချိတ်ဆက်သွားတာဘောနော်ဒီရောင်ကနေဒီရောင်ကြိုက်တယ်အာဒီရောင်နဲ့ရောင်နဲ့ရောင်ရင်ဘယ်လိုမျိုးဖြစ်သွားမလဲဘောနော်အားလုံးပဲဘောနော်ဒီဗီဒီယိုလေးကနေပြီးတော့တခခုရသွားလိမ့်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်အကယ်၍နားမလည်တာရှိရင်ကျွန်တော်ရဲ့ comment box မှာမေးမြန်းနိုင်ပါတယ်ကျွန်တော်အားရင်အားသလိုကျွန်တော် comment တွေကို reply လုပ်ပေးပါမယ်နောက်ထပ် video tutorial တစ်တွေကိုလည်းကျွန်တော်ဆက်ပြီးတော့လုပ်ပေးသွားအောင်ဖြစ်တယ်ပေါ့နော်အဲ့အတွက်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ okay အားလုံးပဲဒီဗီဒီယိုလေးရနေပြီးတော့ဗောနော်တခခုရသွားလိမ့်မယ်လို့ကျွန်တော်အနေနဲ့ညွှန်လင်းပါတယ်အာနောက်ထပ်ဗီဒီယိုတွေမှာလည်းကျွန်တော်အနေနဲ့ Adobe Premiere နဲ့ပတ်သက်တဲ့သင်ခန်းစာတွေကိုလည်းကျွန်တော်ဆက်ပြီးတော့ tutorial လေးတွေလုပ်ပေးသွားအောင်မှာဖြစ်ပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြိုက်နေသက်တဲ့ဆိုရင်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ထားပြီးခေါင်းလောင်းလေးကိုနှိပ်ထားခြင်းအဖြစ်နောက်ထပ်ဗီဒီယိုအစ်စ်တွေကိုလည်းဗောနော်လေ့လာနိုင်မှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်